ပရိသူပရိသရောအားလုံးတာလီစွာညစာဖက်ရှိပါအော်တိုဘာလ20ရှယ်ရင်အတွက် Arakan Princess ညစာဖက်တဲ့တောင်ဆဲမုံကနေ brand big ကိုဆိုလိုက်ပါတယ်အင်းဒီအတွက်ညရှိနာရီအထိနောက်ဆုံးရာဟင်းထော်တဲ့တောင်တီကိုအခုရှင်ကစားတောင်ပြီးကထောင်းထောင်းတောင်ဆဲပြီးလို့ပြရဖိတ်ပါတယ်အင်းဒီညပိုင်းမှာနော်ထောင်းရဖို့တောင်တီကတော့ဟာကြောက်ဖုံမျိုးတွေကအမျိုးသား3ဦးနဲ့တန်တွေမျိုးတွေကအမျိုးသမီး2ဦးတို့မှာကိုပိတ်ဖို့တွေ့ရတဲ့တောင်ငပလီကန်ခရီမှာခရီလာလာတဲ့လူတီကိုဆွေးဆောင်ဖို့ရီရှယ်တင်းနဲ့တူဆောင်းရသည်ပွေဦးအဖဲငေါ်ရက်ဇက်တိတ်ပွေကြောင်ပါဖို့ယာယီတဲမဲ့လိုက်တဲ့တောင်တရောလဲနဲ့စံသက်မှုတီအစွမ်းထဲပနာကဘာကိုလှမ်းခုဖို့ရီမှန်ရှက်တင်းနဲ့ဖိတ်လာတွေလို့ကန်ဘိုရှိုကီပရော့ဆိုလိုက်တဲ့တောင်တီအပရောင်နောက်ဆုံးရာဟင်းထော်တဲ့နိုင်ငံတကာတောင်တီနဲ့ဒေတာတော်တောင်တီကိုလည်းနှောထောင်ခဲ့ရဖို့ဖိတ်ပါတယ်ပထမဆုံးအနေနဲ့ပရေတော်တောင်တီကိုကိုထွန်းစံအောင်ကတောင်ဆက်ပြီးထားပါတယ်ဒါလီစောပါကြောက်ဖုံမျိုးတွေကအမျိုးသား3ယောက်နဲ့တိုင်တွဲမျိုးတွေကအမျိုးသမီး1ယောက်တို့မှာကိုပိုက်ဖို့တွေးဟင်းဆိုတဲ့တောင်ကိုပရိုပရရှန်ပါတယ်ရခိုင်ပြည်ကြောက်ဖုံမျိုးတွေကအမျိုးသား3ယောက်နဲ့တိုင်တွဲမျိုးတွေကအမျိုးသမီး1ယောက်တို့မှာအော်တိုဘာ20ခနဲ့နေ့ကကိုပိုက်ဖို့ထိုက်တွေးဟင်းကတော့တင်ရပါတယ်ကိုပိုက်တို့ကဖလိုက်ပေါ်မှုယူနေလာနေလို့ပင်းနေကောက်စီကထောက်ပံ့ထားကလေးနေ့ဆက်ကိုပိုက်တို့ကခုဆက်ခိုင်နေရလူတင်ဟင်းနေပြီကကြောက်ဖုံမျိုးတွေနဲ့တိုင်တွဲမျိုးတွေကအမျိုးသားအမျိုးသမီးစုစုပေါင်း4ယောက်တို့မှာကိုပိုက်ဖို့ထိုက်တွေးဟင်းကဆိုဖိတ်ပါတယ်ရခိုင်မှာကိုဗစ်-19ပိုးဟင်းမင်းစိတ်စီးပို့အခရီးနဲ့မဟင်းစကားတစ်မျိုးအခွန်မသားစကားတစ်မျိုးနဲ့ရာသီတောက်ကွလို့သဖိုးထားနေကြလို့ကိုဗစ်-19ပိုးတွေ့တဲ့လူကအခုထက်ပိုများလာနေလို့သိရပါတယ်။ကုန်ခါရတဲ့ဘက်ဒီကလည်းကြောက်မှုတွေက2ယောက်နဲ့တိုင်တွဲမှုတွေက3ယောက်မှပိုးတွေ့ဟင်းကားပြီးကအော်တိုဘာ20ရက်နေ့ကကွာမှုတွေက3ယောက်မုတ်တိတော်မှုတွေက1ယောက်နဲ့အော်တိုဘာ23ရက်နေ့ကကွာမှုတွေက1ယောက်မှပိုးထိုက်တွေ့ဟင်းကားပါတယ်။လမ်းဟင်းရခိုင်မှာကိုဗစ်-19ရောဂါကာကွယ်ဆေးထိုးပြီးမှခနိုင်စတဲ့ရာခိုင်နှုန်းလောက်ပြီးစီနေရလို့ကျဲမာရီဌာန၏ထုတ်ပြန်ရှယ်ရာတင်ရပါတယ်။ဆယ်လဘီကငပလီကန်ကင်မှာခရီလာလာလူတီကိုဆွေးဆော်ဖို့ရီဝရှန်နဲ့အတူစိုးရာတီပွေဦးဘရိုင်းငေါ်ရက်ဆက်တိုက်ကြောင်းပါဖို့ယာယီတမ်းမဆိုတဲ့တော့ကိုပရိုပရှန်ပါတယ်။ရခိုင်ပြည်တိုင်းတွင်းမျိုးနဲ့ငပလီကန်ကင်မှာခရီတီကိုဆွေးဆော်ဖို့ရီဝရှန်နဲ့အတူစိုးရာတီပွေငေါ်ရက်ဆက်တိုက်ကြောင်းပါလာဖို့ကိုအော်တိုဘာလ20ခနဲ့နေ့တိုင်တွဲခရဲအောက်ရှိုရီဌာနအစည်းအဝေးခမ်းမှာပူလောခါကိုတင်ရပါတယ်။ခရိဆန်ပူလောရဲ့အစည်းအဝေးကိုမျိုးနေဆောင်ဌာနဆရာတာဝန်ဟင်းသူဒီဟိုတင်နဲ့ခရီလာလာတဲ့လုပ်ငန်းတွေကတာဝန်ဟင်းသူဒီပါဝငပလီမျိုးကရိုက်ကွဲအောက်ရှိုရီမိုဒီနဲ့မရုသူမိုဒါဒီပါဝန်တဲရာဘရီကငပလီကန်ကိုဆိုးရာဒီကန်ခေဖောင်းဝင်းနဲ့ခရီတီတီပိုလိုရောင်းဟင်းလာစီဖို့အတွက်ရေဝေရေပဲရခိုင်ပြည်ที่မှာတင်ငရီအေရှန်မုံကိုဖိုးဆော်လိုတဲ့အတွက်ကောင်အခုပဲကြောင်းပါလောက်လို့ငပလီမရုသူတယောက်ကပရိုဆိုလိုက်ပါတယ်ငပလီကန်ခေမှာဆိုးရာဒီပွဲကြောင်းပါဖို့ကိုနိုမလာစင်ကာရဲကနေစစ်ကိုရန်နေအထိတစော်မွန်လာပြည့်ပါဝန်ငေါ်ရဲဆက်တဲ့ကြောင်းပါလောက်လို့ယာယီတတ်မှတ်ထားပါတယ်ပင်နေဆူရာကိုဆက်လက်တောင်ပလာထားပြီးကပင်နေဆူရာကဇာပိတ်သဖို့ထားလေးဆိုစားကိုတိကျမသိရသေးလို့ပါငါပလီကန်ခေတာယာအီမာပူရှန်ဒရာစိတ်ရှန်တာမုန်ဒီကောင်မြန်မာနိုင်ငံမှာတော့မကအာရှတခွန်ပါပေါင်းခရီးတီတီစိတ်ဝင်စားမှုကိုခံရပဲကဘာဂျိုကန်ခေတခုဖရိုက်ကောက်လေးတင်ရပါတယ်ဆယ်လဘရီကဒေတာတော်နဲ့နိုင်ငံတကာသတောင်းတီကိုမားရှောင်ထွင်းညိုကတောင်ဆဲပြီးထားပါတယ်တာလီစွာပါနေဆက်တီပြန်ဖောင်းတွေကနန်ခရတာခရီလာတီတတိထားဖို့အော်စတြေးလျဂရန်ပူတောင်ကိုတောင်ဆက်ပြီးရှာပါရယ်အော်စတြေးလျမှာကိုပိုက်ကစေကိုလာကပိတ်ထားကားရနေဆက်တီကိုလာဖို့တနင်္လာနေ့မှာပထမဆုံးခရင်ပြန်ဖောင်းရအရှင်မှာဝင်လာဖို့နန်ခရတာခရီလာတီကိုအထူးတတိထားခဲ့ဖို့ဒီကာသပတိနေ့မှာနန်ခရနဲ့ကိုသိမှုဌာနကဂရန်ပူချက်ထုတ်ပြန်ထားပါရယ်အော်စတြေးလျနိုင်ငံသားတွေကိုလည်းတနင်္လာနေ့ကစားလို့လွယ်လောက်ခွာမပြုခေါင်နိုင်ငံနဲ့နေမီတရားခနိုင်စစ်ခနိုင်ကိုတော့ခရီလာကန်ပူချက်တီကိုလည်းပြန်လို့ထေသွန်းထားပါသေးရဲ့နေဆက်တီပြန်ဖောင်းရီပထမဆုံးအရှင်မှာနိုင်ငံသားတီနဲ့အော်စတြေးလျမှာမိတဲ့နေတဲ့လူတီယာလွယ်စောက်ခရီလာလောက်ခေါင်ရာရီကဘိုပရိုက်ဗီကေကာကွယ်စီအပြေဝထိုးထားပြီးကျွမ်းကြောင်လို့သားတီကျောင်းသားဗီဇာနဲ့ခရီလာရဲ့နိုင်ငံခရသားတီအပါအဝင်နိုင်ငံတကာခရီလာတီကိုဦးစားပြီးဝန်ခွန်ပြလာဖို့ဖိုက်ကိုသိရပါရယ်အော်စတြေးလျရဲ့ရှမ်းသာရီနိုင်ငံတီထဲမှာကာကွယ်စီတုံမှုတို့အနည်းဆုံးနိုင်ငံတီထဲမှာပါဝင်ခါပြီးကေထောက်ပံ့မှုနဲ့ကာကွယ်စီတုံးဆန်းမှုတီမရီခါလို့အများဆုံးနိုင်ငံတီထဲကတခုဖိုက်လာခါကြပါလာဖို့နိုဝင်ဘာလ10ရက်နေ့မှာသူတို့ဒုတိယဂိမ်းမြောက်စီတုံမှုကိုအဆုံးသတ်ဖို့ဖိုက်ပြီးကေအနည်းဆုံးခါလာအကရာမှာအဝေးရောက်ပြီးသူအားလုံးကိုတယ်ရီယာမဖိုင်ဇာကာကွယ်စီစားတောင်ထိုးပြီးလာဖို့ဖိုက်ကိုလေးသိရပါရယ်ဆယ်လဘီကေတရုတ်လန်နဲ့စံတမှုတီအစွမ်းထပ်ပနာကဘာကိုလွှမ်းရှုံမှုရီမဲချက်တီနဲ့ဖိုက်လာရေလို့ကန်ပိုချိုဂီဆိုတဲ့တောင်ဖိုက်ပါရယ်တရုတ်ကကဘာဘက်လန်ဂရော့တော့မှာဟိုက်ပါဆိုနဲ့အတိုင်တငါးဆမ်းနိုင်ရလဲနဲ့စနိုက်ကိုတီထွန်ဆိုင်တဲ့ပနာဇူလလာနိုင်စေခဏလေးမှာပိုင်လွှမ်းမှုပြုလုပ်ခါစော်ရယ်ကဘာကိုလွှမ်းရှုံမှုရီမဲချက်တီနဲ့ဖိုက်လာနေရလို့အမေရိကန်စိုက်တဲ့ဦးစီးချုပ်မြောက်ကော်မတီဥက္ကဋ္ဌဘိုချိုဂီမတ်မာလီကပရိုဆိုခါကိုတီးရပါရယ်တထောက်ကခနိုင်စီကျော်လောက်ကအာဂီခရီတရုတ်ကြီးတဲ့ဆိုအခုကကိုအစွမ်းထားလာပနာနေမေတီတီမှာလှုပ်ဆောင်နေပြီးက
တကဘာလုံးကိုလွှဲချုံနေဖို့ဆိုရင်မန်ချက်ရီနဲ့ဖိုက်လာနေရလို့ဘိုရှော့ကီမတ်မာလီကပြောဆိုခါကြပါတရုတ်ကကဘာပတ်လန်ကရိုထဲမှာအတိုင်တာငါးစားမြန်နုနဲ့ပြန်သန်းနေလန်းတဲ့ကိုဒုံးမေတစောင်းထမှာတောင်းပြီးကပိုက်လွှတ်စမ်းသက်ခါဆိုဖိုက်ပါရယ်အေဘက်တရုတ်စမ်းသပ်မှုဆို1950ကျော်မှာရုရှားကဂျိုဒူလာတော်စမ်းသပ်မှုပဲမျိုးစွန့်ရင်စရာကိုပြီးကအေစမ်းသပ်မှုသာထူးခြားမှုရဲ့ကိစ္စတရားဖိုက်ပါနာကောက်ကုတ်စွန့်ရင်စရာကိစ္စဖက်မြောင်မိလို့အမေရိကန်ဘိုရှော့ကီကပြောဆိုခါပါရယ်အမေရိကန်အနေနဲ့လည်းအခုပဲအတိုင်တာငါးစားမြန်လန်းနဲ့အသိဉာဏ်တူနဲ့စာရုပ်တွေအပါဝါလန်ဒန်စမ်းသပ်ပြုလုပ်မှုတွေဟိလို့သိရပါရယ်လွန်ခိုင်နေရသည်ကတရုတ်လန်ဒန်စမ်းသပ်မှုဆိုအမေရိကန်ထောက်လိုင်းတာဝန်ဟိသူတီကိုအန်အော်လော်စီကိုတတော်စွာတိမှာရီတော့ပေါ်ပရာကဲပါရယ်ဆယ်လက်ပြီးကမြန်မာနိုင်ငံမှာအရှိတီကိုထိုးပြီးဆိုင်နိုဝဲရင်ကိုဘေးရှိတဲ့အန်ဒရီနေကလေးထီအောင်မှုကိုအတီးကြမတရားသိဆိုတဲ့တောင်းနဲ့ဆက်ဆောင်ပါရယ်မြန်မာနိုင်ငံမှာကျုံနေရေးစနေနေ့ထက်အရှိတီကိုထိုးပြီးထားရတဲ့ကာကွယ်စီဆိုင်နိုဝဲရင်အိန္ဒိယနိုင်ငံတို့ကိုဘေးရှိတဲ့အန်ဒရီဟီဘူနေကလေးစီအာနိတဲ့ထီအောင်မှုကိုတီးကြမတရားသိလို့သိရပါရယ်တရုတ်ကာကွယ်စီကိုကျုံနေတဲ့အခြေတီကိုစားတောင်ထိုးပြီးနေနိုင်ငံတွေချိုးပြီးကလေးထီအောင်မှုအထောက်အအချက်လက်ဒီကထွက်မလာတဲ့အတွက်ကြောင့်လို့သိရပါရယ်အရှိတီကိုထိုးပြီးထားတဲ့တရုတ်ကာကွယ်စီဆိုင်နိုဝဲရင်တမရိုဂျာနီနဲ့ဘဲရက်ဒီကိုတုံးထစွာကနောက်စဝနီဘဲရက်ဒေတာအစိပ်ပန်းကိုတုံးရင်အိန္ဒိယနိုင်ငံတို့ကိုဘေးရှိအပါဝါအနောက်နိုင်ငံနီဒီတာအန်ဒရီဟီဘွန်နေကလေးထီအောင်မှုကိုအတီးကြမတရားသိပါအရှိတီကိုအပတ်စဉ်သဘောနှိုက်ဘက်တကင်မှာအနည်းဆုံးကိုပိုက်ဆိုင်စင်တင်ကုန်နဲ့မိဖတိအနေနဲ့နှာစီခရိုဆိုလေခရုံနာအစမဇတ်ရှင်တော်ဒီဖရိုက်လိုက်ရဲ့အရှိတီကိုကြိုးကိုမပို့ဖို့ပွေးကိုမလွှဲဖို့ကိုတောင်တတိပိထားတောင်းရလို့လေကြက်မဲ့ပညာရှင်တွေကဆိုပါရယ်ကိုပိုက်ကကွစီထိုးပြီးကလေးကိုဘက်ကကွေးနီလိုက်ဒီကိုပို့လို့ဆောင်လာတတိပိစာတီပညာပိစာတီဆက်လို့ဆိုဖို့အရေးကြီးလို့ကြက်မဲ့ပညာရှင်တွေကဆိုထားပါသေးရဲ့မြန်မာနိုင်ငံမှာကိုပိုက်နေတဲ့ကာကွယ်စီထိုးပြီးနေလုပ်ငန်းဒီလှုံ့ဆော်နေပြီးကကာကွယ်စီထိုးပြီးစော်နဲ့တက်ကတော်တီအခက်အခဲပညာကျောတီကိုလာဖို့နဝဘာမှာစားဖောင်းပြီးလာဖို့လေးသိရပါရယ်နောက်ဆုံးတစ်ပေါက်အနေနဲ့ကိုပိုက်နေတဲ့ကုဆက်ခံရသူတွေကိုဇီသက်သာစီစိတ်ကြရောကတိုက်ဖရိုက်စီတမလို့ကပြောင်းတယ်မှုရောချနေဆိုတဲ့တောင်းဖိုက်ပါရယ်ဇီသက်သာစီစိတ်ကြရောကတိုက်ဖရိုက်စီတမလို့ကကိုဘက်ကူဆက်ခံရလူတွေရောကပြောင်းထမှုနှုတ်ကိုရောချနိုင်စီလို့ကိုနာဘရဲကူတာဖို့ပရန်တုံးနေလဲစီဝါရီကိုထားဝင်နေလာမှုတခုမှဖော်ပြထားကိုအေဘီတတောင်းမှာရီတာထားပါရယ်သူတွေတီကရန်ရန်မှုကိုရောချစီပြီးကအလားလာကုန်နေလေလာမှုတခုမှစိတ်ကြရောကအတွက်အသုံးပြုနေစီတီကိုစမ်းသပ်ခါစား private ကလေလာထွေးချက်တော့ကဘာကျမရီအဖွေးရဲ့အကရန်ပြုချက်ကိုမျှော်လင့်နေကြကိုလေးသိရပါရယ်ရောင်သူတွေတီရဲ့မကရာခေါင်ရှင်ကကိုဘက်ကူဆက်ခံရလူဒီထဲမှာစီဂျိုရောဂါရိုဘတ်တခါကျမရီပြဿနာဒီကရောဂါပြောင်းထန်မှုဟိနေဘရာဇီးနိုင်ငံသားထုံးကားရာနီးပါးမှာစိတ်ကြရောဂါတိုက်ဖရေးစီကိုစမ်းသပ်ခါစား private ကိုလေးဖော်ပြထားပါရယ်မာဂီဖလူဖတ်မိုင်းလို့ခေါ်တဲ့စမ်းသပ်မှုစီပြတော့ကိုဘက်ကူတောင်းမှုတောင်းတဲ့တခုမှာဒေါ်လာခနဲ့အခက်ကုန်ကြဖို့ private ကိုလေးသိရပါရယ်ဒီစီပြတွေဆောင်းရီနိုင်ငံအမရစုမှာအလွေတကူရာဟိနေပြီးကအသက်ပုံမလားစာကိုကီတော်နေဖို့မျှော်လင့်နေကြလေးပြောဆိုထားပါရယ်စီသက်သာစီရဲ့ဒီဖလူဖတ်မိုင်းစီပြတွေမတူညီနေလိုက်ဒီနဲ့အလုံးလုံးပါနာနောက်ထပ်ကုသမှုစီဝါတစ်မျိုးဖိုက်လာနေလို့လေ့လာမှုမှာမပါဝင်ရယ်ပရီဂန်ဝူမန်ဟော့စပီတယ်နဲ့ဟာမန်မက်ဒီကယ်စကူကဒေါက်တာပေါ့စကပရိုကခါစားလေးဖိုက်ပါရယ်ဒီလာအစောပိုင်းမှာမတ်ကဒီဘက်ရဲ့ပိုသက်စုကိုတောင်းဝန်ခွန်ပလူပြီးဖို့အမေရိကန်နဲ့ဥရောပစင်ကထင်းတဲ့မှုတွေကိုတိုးဆိုခါကုန်လေအေဘီတတောင်းဝရီတာဖော်ပြထားပါရယ်အကျွမ်းချောင်းထွညိုပါအော်ဂဇက်တတောင်းဒီကိုတော့ဟာမဆင်သီနိုငါပရိုပရာပြီးထားပါရယ်တာလီဆာဘာရိုနီကိုမန်ကိုနေဘရာရာတူကထောက်ပယ်လိုက်ကောဘာစီလိုနာအတေဘလို့ဆိုတဲ့တောင်းကိုတောင်းဆက်ပြီးရှောင်းပါရီဘာစီလိုနာအတန်ရီအတန်နေဘရာဖရိုက်သူရိုနီကိုမန်ကိုနေဘရာရာတူကထောက်ပယ်လိုက်စောဖရိုက်ကောအတေဘုတ်ကညာလိုက်ပါရီညကစစ်တနာရီခွဲလာမှာကစက်ခါရီလာလီကပွေးဆိုင်တဲ့စင်မှာဖေလက်ကန်တို့အတန်ကိုတကူကိုမဟင်းနဲ့ရှုံနေကလို့နေဘရာရိုနီကိုမန်ကိုရာတူတောင်ဝန်ကထောက်ပယ်လိုက်ကောအတန်အောက်ကထားဖရိုက်သူလာပေါ်တာကအကောက်ကအတေပို့လိုက်စောဖရိုက်ပါရီကိုမိုင်းနှောက်ဆက်ပွေးကိုတော့ကဘာစီလိုနာအတန်လေးချောင်းရဲကွာ CTD Export ဒီပါကွန်မာအင်းနေပလိုဘောဖရိုက်ကောတင်ဟင်ရပါရီညကစဲခါရဲပွေစင်မှာပြိုင်ဖက်အတန်ကစဲတမဖက်ကာအောကမင်းနေ30မှာဥစားအနက်ကိုတောင်းယူပြီးခါစောဖရိုက်ပါရီဘာစီလိုနာအတန်အနေနဲ့ခနိုင်စင်နိုင်မင်းနေမှာပန်နေဒီကြံခွန်ရာခါကလေးဒီပိုင်ကြောက်တော်မောပြိုင်ဖက်ကိုတမကကာကွယ်နေခါစောဖရိုက်ပါရီအသက်90နိုင်တဲ့အရေဟင်ရဲရိုနီကိုမာရီဘာစီလိုနာအတန်ကို2020တခုနိုင်အိုဂက်စလာစီခိုရဲနေမှာစားပြီးတောင်ဝမ်ယူကိုက်တွေခါစောဖလိုက်ပါရီတူလဲတဲ့မှာတော့ကဘာစီလိုနာအတန်အတွက်စပင်ဘရောင်းဖလော်တလုံးရယူပြီးနေခါစလေးဖလိုက်ပါရီဘာစီလိုနာအတန်ရီလာလီဂါဆေးပွဲကစဲလိုဘရီမာ
ခနိုင်မဲ့စင်ကောမဲနဲ့အမက်ပြီးစရာအဆောင်ကိုနေရာမှာ ready နေကောသိရပါရီဆက်လက်ပြီးကဖာကူစာနဲ့အရူဝဲရိုကနေဘရာဆိုချကိုနောက်တဲ့၃ဘက်အထက်အရှင်ပြီးစံကေဖို့ progress ဆွေတဲ့တော့ကိုတန်းဆက်ပြီးရှောင်းပါရီအတန်းရီကန်တော်နေဘရာစာအလက်ဖာကူစာနဲ့အမုံစာကတဲ့အရူဝဲရိုကအနာဂတ်မတင်မငင်ဖရိုင်နေဘရာဆိုချကိုနောက်တဲ့၃ဘက်အထက်အရှင်ပြီးစံကေလို့ဖို့ဖရိုက်ကောတင်ဟင်ရပါရီအတန်းရီဆိုးဝါးနေရဲ့အခြေအနေတွေကိုပလောက်လဲနိုင်ဖို့အတွက်နေဘရာဆိုရှယ်ကိုဖာဂူဆန်ကယုံကေကောလေဂန်ဒီယန်တဒန်စာကရီတော့ဖို့ပရာခါပါရီဖာဂူဆန်နဲ့လေပါဘူးအတန်ကိုငါကိုမဟိကိုဘရနဲ့အရဲတကွေရှုံနေခါရဲပွဲစကိုအိုထရက်ဖိုကမှာလာရောက်ကေရှုခါပြီးရောင်းနောင်တန်ကမှာမကြေမနဲ့ Friday အမှုရတဲ့တွေ့ခါကလေးသူ့အိတ်တပေ Friday သူဆိုရှယ်ကိုအတန်နေဘရာ Friday ဆဲလဲထောက်ခါနေတော့ Friday ပါရီမာယူအတန်ရီလေပါဘူးပွေနေပဲတဲ့ပြီးကတရဝံထောက်ပံထောက်ဆောင်မဟင်ကလေးအော်တိုဘာလာနှိုက်စင်ငေါ်ရဲနေကအတန်ရေးတွေ့တာစာမျက်နှာမှာအိုလီဆိုရှယ်ရီလာဖို့၃ဘွဲ့အတွင်းမှာအတန်ကိုလုံကောင်းမှာကိုပြန်ရဟင်းလာစီဖို့အတွက်အားလုံးစိုက်ထားရလို့တန်းစာတိမှာဖိုဘာခါကောဆိုရှယ်အနေနဲ့လာဖို့၃ဘွဲ့အတေးအခွန်ရီဟင်းနေတော့ Friday လို့မီဒီယာတွေကလည်းယူဆခါကောင် Friday ပါရီမာယူအတန်ရီလဲဟင်းအမဲပြီးစတော့အဆန်းခနိုင်နေရတော့ရဟင်းနေပြီကမလို့ကောင် Private Man City အတန်နဲ့ Premier Live အင်ကွာအက်တလန်တာအတန်နဲ့ရှမ်ပီယံလိုက်အဝေးကွာစပါအတန်နဲ့ Premier Live အင်ကောင်ပွေဆိုင်တွေကိုဆိုရှယ်အနေနဲ့ဆက်လက်ကြွေးရဖို့ဖိုက်ပါရီအကြောင်းစာသိနှုံးပါအကျွမ်းရော Arakan Princess ကတောင်ဆက်ပြီးနေတဲ့တောင်တီကို Facebook စာမျက်နှာအပြောင်း website YouTube Telegram Channel နဲ့ Google Focus တို့ကလည်းနားထောင်နိုင်ခဲ့ပါတယ်။ Arakan Princess ကိုနားထောင်နေတဲ့မိဖပြေသူအပေါင်းကိုစိတ်နှဖရာကျဲမှာရှင်းတာပြီးကကိုဘိတ်ဖီအန်တွေကောင်းဝီကဲစီဖို့အကျွမ်းရော Arakan Princess Media ကစူတောင်းမိတ်တာပို့သားလိုက်ပါတယ်။အားလုံးကိုကျေးဇူးတောင်းပါတယ်။